Okay ဒီကောင်လေးက ECU error လေးပြပြင်ဖို့အတွက်ပို့လိုက်တဲ့ကောင်လေးပေါ့နော်သူကုတ်က KWW601 ဒီကောင်လေးကိုကျွန်တော်တို့တစ်ချက်ခွဲကြည့်မယ်ပြီးရင်တစ်ချက်စစ်ဆေးကြည့်အောင်အဲ့အရင်တော့ကကျွန်တော်ဒီဟိုဟာလေးနဲ့ကတာလေးနဲ့ဖြတ်ပြပူပါတယ်เนาะဒါကတော့ကျွန်တော်တို့ဒီတစ်ခေါက်မှာတော့ခဲကောက်ဒီမှာဆိုရင်ဒါခဲကောက်အပြားပေါ့เนาะခဲကောက်အပြားနဲ့ဒီကောင်ကိုခွဲကြည့်မယ်ဒီတစ်ခေါက်ကတော့ဒီကောင်ကတော့ပလမီမထွက်နော်တဲ့စီမဖြန်းတဲ့ error လေးဆိုတော့အရင်ဆုံးတော့ကျွန်တော်တို့ဒီ IC ပေါ့နော်4080 ZB ဒါမှမဟုတ်လို့ရှိရင် 8231AG ပေါ့ဒီကောင်ကိုတစ်ချက်လဲကြည့်ပြီးတော့တစ်ချက်စမ်းကြည့်မှာပေါ့နော်မရဘူးဆိုရင်တော့ပလန်းနေလိုက်ရမှာတော့တစ်ပိုင်းပေါ့4080 ZB လဲတိုင်းကောင်းလားဆိုတော့မကောင်းပါဘူးเนาะဘာလို့လဲတိုင်းကောင်းမကောင်းလဲဆိုတော့ပတ်လန်းပြက်နေတယ်ဆိုရင်တော့4080 ZB လဲကောင်းမှာမဟုတ်ပါဘူးဒါဆိုရင်တော့ကျွန်တော်တို့ပတ်လန်းတစ်ဆင့်ပြန်လိုက်ရမှာပေါ့နော်ဖောက်တဲ့နေရာကွက်တီလှုပ်လို့ရပါမယ်လို့လွတ်လဲလှုပ်အောင်လည်းကြီးကြီးလေးဖောက်လိုက်ပါနော်လုံးဝကြီးကွက်တီကြတော့လဲIC ဖြုတ်တက်လှုပ်တဲ့အခါမှာနည်းနည်းအခက်တွေ့နေမှာဆိုလို့ပြန်ရန်တွေ့တယ်ဒီကောင်ကတော့နည်းနည်းကျမ်းမာရေးတော့ထိကြိုက်တာပေါ့ညှော်တာပေါ့နော်ဒီကောင်လှုပ်တဲ့ခါမှာ match level လေးတက်ပြီးတော့လှုပ်တဲ့နေဟောဆိုသူကညှော်တဲ့အတွက်နောက်ပိုင်းမှာတော့ကျွန်တော်ဒီကောင်ကိုတိတ်မသုံးဟိုတနေ့ကဖြတ်ပြတဲ့ဒီကတာနဲ့ပေါ့နော်ကတာနဲ့ပဲသုံးတာများတယ်ကတာနဲ့ကနည်းနည်းလေးကတာကနည်းနည်းပြော့တဲ့အတွက်နည်းနည်းလေးအချိန်ကြာတာမျိုးတော့ရှိတယ်ဒါပေမဲ့လည်းကျွန်တော်တို့ရေရှည်သွားတဲ့ခါမှာကျမ်းမာရေးမထိကြိုက်အောင်လို့လည်း view ဆိုင်ရမှာပေါ့နော်ကိုကတစ်လုံးလောက်ပဲပြင်ရမှာဆိုရင်တော့အကြောင်းမဟုတ်ဘူးကိုကအများတန်းဒီတိုင်ခွက်တွေဒီ ECB တွေနဲ့မလွတ်ကင်းဘူးဆိုရင်တော့လိုအပ်တဲ့အထောက်အကူပြုပစ္စည်းလေးတွေပေါ့ကိုကျမ်းမာရေးအတွက်နဲ့လိုက်ဖက်မဲ့အထောက်အကူပြုပစ္စည်းလေးတွေကတော့ဝယ်ရမှာပဲ
ဒီအောက်မှာရာဘာတစ်ထက်ရှိရနော်ရာဘာကိုထိပြီဆိုလို့ရှိရင်ဒါကိုဒီကော်လေးတွေကိုစားတာရက်လိုက်လို့ရကျန်တာတော့တင်တာလေးနဲ့ကလော်တန်လေးတုံးပြီးလို့လောက်အောင်မဟုတ်ငါးလေးနည်းနည်းကြံသေးတယ်တော့ခဲကောက်မပူသေးတဲ့အချိန်မှာတအားကြီးနင်းကန်ပြီးတော့ကလော်ထိုးနေကြမလို့เนาะပေါ်တဲ့အချိန်ကြတော့မှပဲဖွားလေးထိုးရုံပဲတချို့ကဒီမြန်ရကျင်စောနဲ့ခဲကောက်ကမပူသေးဘူးအတင်းအားနဲ့ထိုးတဲ့ခါကျတော့နည်းနည်းလက်တွေညောင်းပြီးတော့အဆင်မပြေတာမျိုးဖြစ်တတ်တယ်အဲ့တော့ခဲကောက်ပူလာတဲ့ချိန်ကျတော့မှဘောပပနဲ့တတရလေးထိုးရုံဒါဒီကောင်ဒီကြားထဲမှာနော်သူကတိတ်မပြတ်ချင်သေးဘူးဟိုကမပေါ်သေးโอเคတင်တာလေးတော့စွတ်ပြီเนาะတင်တာလေးစွတ်တဲ့ခါကျရင်ပြုတ်လွယ်တာပေါ့အဲ့တော့ဒီကောင်ကအပေါ်ရံမှာတော့
ကလော်တန်နဲ့လည်းကလော်လို့ရတယ်လို့ဓာတ်နဲ့လည်းလုပ်လို့ရတယ်အပေါ်ရံမှာတော့ပြဿနာမရှိသေးဘူးစာကစ်အောက်ပိုင်းနောက်ရောက်လာပြီဆိုရင်တော့ကလော်တန်တွေဒီလိုဓာတ်တွေနဲ့เนาะဓာတ်ပေါ့နော်ကလော်တန်ဆိုတာဒါပြောတာနော်ဒီလိုကလော်တန်တွေနဲ့တအားကြီးကလော်ထုတ်တာတွေမလုပ်ရတော့ဘူးစာကစ်ပေါ်မှာ component လေးတွေရှိရ resistor လေးတွေနော်အဲကောင်လေးတွေလွင့်သွားတဲ့အခါပြုတ်သွားတဲ့အခါမှာဘယ်နေရာမှာပြန်တက်မှမသိရင်ဒါမှမဟုတ်ပဲ့သွားတဲ့အခါမျိုးတွေရှိတယ်အဲ့ဒါဆိုရင်အဆင်ပြေတာမျိုးဖြစ်တတ်တယ်ဒီလိုအပေါ်ရံမှာစာကစ်ပြန်မပေါ်သေးဘူးဆိုရင်တော့ပြဿနာမရှိဘူးကျွန်တော်လည်းစာကစ်ပြန်မြင်ရလားတော့မမြင်ရအောင်เนาะဒါပေမဲ့အတွေ့အကြုံနဲ့မှန်းပြီးတော့လက်စာချိန်ဆပြီးတော့လောက်ရတာပေါ့ဒီနေရာလေးရောက်လာပြီဆိုရင်တော့အရန်ကြီးကလော်တန်တွေတိတ်သုံးလို့အဆင်မပြေတော့ဘူးเนาะအဲ့လိုဆိုရင်ကျွန်တော်တို့တော့ကြထိုးတန်လေးနဲ့ထိမ့်ပြီးတော့လောက်ပါမှာပေါ့အဲဒီကိုတင်တာလေးနည်းနည်းထည့်မယ်တင်တာထည့်ပြီးရင်တော့ကြထိုးတန်လေးနဲ့နည်းနည်းလေးထိုးကလော်ပေးမယ်ပေါ့နော်တင်တာလေးကနည်းနည်းလေးသူ့ဘက်သူရေပျော်သွားပါလိမ့်မယ်ရေတအားကြီးတော့ပျော်မှာတော့မဟုတ်ဘူးပေါ့နော်နည်းနည်းလေးကလော်ရတာအဆင်ပြေသွားလိမ့်မယ်အဲ့ဒါကိုတအားကြီးတော့ကြထိုးတယ်နဲ့လည်းတအားကြီးကလော်စရာမလိုဘူးနည်းနည်းလေးပျော်အောင်လို့နည်းနည်းလေးစောင့်လိုက်နည်းနည်းလေးနူးအောင်လို့စောင့်လိုက်စောင့်ပြီးတော့ဖြည်းဖြည်းချင်းကလော်ကလော်တဲ့နေရာမှာထိန်းကလော်နော်အားကြီးနဲ့အားကုန်ကြီးထိုးကလော်လို့မရအောင်သွားကြထိုးတန်ဆိုပေမဲ့လည်းIC ထားပါတော့ component ပေါ့နော် capacitor resistor တစ်လုံးလုံးကိုတည်ပြီးတော့အားကြီးနဲ့ထိုးနေတော့ပြုတ်သွားနိုင်တယ်လေမြင်မှမမြင်ရတာဘူးမြင်ရဘဲနဲ့အားကြီးနဲ့ထိုးနေပြုတ်သွားနိုင်တယ်အဲ့တော့ဖြည်းဖြည်းချင်းထိန်းပြီးတော့သူကလည်းဒီ
တင်တာလေးနဲ့နည်းနည်းလေးပျော်တဲ့အနေအထားမျိုးလေးဖြစ်ရမယ်ကိုကလည်းဟိုလိုအပ်တဲ့ဟိုလက်စလေးပေါ့နော်တအားကြီးဖုံးဖုံးနဲ့တစ်လုံးနဲ့ကိုတအားကြီးတည်ထိုးနေရင်တော့ပြုတ်သွားလိမ့်မယ်ပြုတ်သွားတဲ့အခါမှာဟိုတစ်ဖက် ground ချထားတဲ့ capacitor လေးဆိုရင်သိပြဿနာမရှိဘူးအုံးတက်မှုရှိတဲ့ resistor တွေဒါမှမဟုတ်ရှင်diode တွေခါကြလို့ရှင်ဟို0 ohm R တွေစသဖြင့်ပေါ့ဒီကောင်တွေထိသွားတဲ့အခါကျရင်မလိုလားအပ်တဲ့ဟိုပြဿနာတွေထပ်ပြီးတော့ဖြစ်သွားလိမ့်မယ်ပြီးရင်တော့ tissue လေးလည်းရသလိုဒီလိုမျိုးပိတ်စအတန့်လေးပေါ့နော်ယူအတန့်လေးလည်းဝင်တာ tissue လေးနဲ့လည်းလုပ်လို့ရတယ်ဒီမျိုးယူအတန့်လေးနဲ့လည်းလုပ်လို့ရတယ်နော်ဒီမှာဒီကောင်လေးနော်ဒီ IC လေးကိုကျွန်တော်တို့တစ်ချက် ECU ပို့ကျွေးမယ်ပို့ကျွေးပြီးတော့အဲ့ကောင်ကနေပြီးတော့ plug မီးအတွက်ဒီ nozzle အတွက်ပိုးပြန်ထုတ်ပေးလာလို့စစ်မယ်စစ်ပြီးတော့လိုအပ်လို့ရှိရင်ကျွန်တော်လဲမယ်
Okay ဒါလေးက4080ဇက်ပြီ